ကောင်းကင်ကနော်လို့ဘောတော့ပေါင်းလို့ပရီမီယာရဲ့3-in-1တပ်ဆိုထွက်တော့လိမ့်မလဲငါမျိုးလုံးပရီမီယာရဲ့3-in-1ယူပေါင်းပေါင်းပေါင်းပြီးတော့ထဲပြီးတော့မွေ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 ပြီးတော့တော့ကော်ဖီဆိုပရီမီယာဒါကျွန်တော်ရဲ့ပရီမီယာ3-in-1ကော်ဖီပေါ့ဗျာကိုယုံကြည်တဲ့ကိုယ့်ရဲ့ကော်ဖီပရီမီယာရဲ့ quality Thank you.